Vi ho detto che se non viene di manzana, ma devo vedere che gli piene lo. Ok, allora è questa, vai via, no? Questa, vai? Ehi! Ehi, come te vuoi fare? Come te vuoi fare? Ok, one level, non capisco come è stato in Yashi Dogi, no? Ma one level, non capisco come è stato in Yashi Dogi, no? Non capisco come è stato in Yashi Dogi, no? Mira, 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 mira. No, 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 นี่มีอ๋อมาเลยว้าเนี่ยอ่ะกูสิดูแล้วมีได้อ่ะเปลี่ยนเก๊ะเปลี่ยนมีได้แล้วโอ้อ่าทีนี้ก็แล้วว้าละป่าเนาะเอาไปแล้วจะเสร็จแล้วกระจี้กระดานนี่เปล่าทีนี้จะเสร็จเข้าได้เลยเดี๋ยวก่อนเอ้ยนายนมาแล้วนายนมาแล้วแล้วว่ามาเนี่ยผมไม่ได้ก็ผมก็ไปเนี่ยเนี่ยตัวเจ้าเนี่ยมาดูไม่ใช่มั้ยเนี่ยโอเคว่ากันเคลียร์เอาเดี๋ยวไอ้พวกนี้ได้มา17ชิ้นเลยเนี่ยบลูนี่ ก็ไม่ต้องเก็บไปได้อ่ะเสร็จชิ้นเลยเฮ้ยเว้ยมาอยู่ป่ะเสร็จชิ้นแล้วมันไม่เอาเอาไปเลยเสร็จชิ้นเลยนะเสร็จชิ้นโซ่ก็ไม่รู้อ่ะกูไม่เรียกไปอ่ะเลยนะเดี๋ยวไอ้เหี้ยเตยเอาตะตองนี่ก็ปลายนี่กว่าเนี่ยไปไล่เนาะเดี๋ยวตะตองเนี่ยปลายนี่เป็นแต่เนี่ยเดี๋ยวตะตองไปไล่เลยเสร็จชิ้นนี่ล่ะ ที่ซาเลที่โนเมโนไฮเทียเลยดูยังไงว่ามาแล้วมันชื่อแล้วว่ามาแล้วว่ามาแล้วว่ามาเดี๋ยวเนาะตะไดซาเป็นเจ้าของแล้วว่าเนาะเอาไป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 เอ
มันตัดอ่ะถองไปนี่พี่จริงๆแกตะตาอีซาเวไฟท็อปกระลงปอกว่ะเนี่ยเนาะตู้มาไม่เล่นงาถองได้ดีกว่ายูขึ้นนี่แกตะตาอีบะก็เลเวลขึ้นตัวอย่างเนาะตู้มาเล่นๆๆเออเตเวก็ไปเชิญจ้องเลยเนาะมา1 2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 ပါတယ်မမကြရပါဘူးလိုက်ကကောင်းပါတော့ဆေးရှင်းလုံးလိုက်မ1 2ပါ1 2ပါဗျမလဲအဲ2ဝမ်းပါမ2ဝမ်းပါ2ဝမ်းပါโอ้กองมาเลยว่ะเนาะมา3-1ขึ้นไปแล้วเนาะแก3-1ขึ้นไปอ่ะเนาะဒါကတော့နည်းမဲ့ပြီးလဲစီတူတွဲမှာလားစီတူတွဲစီတူတွဲမှာเนาะဟုတ်ပါ
ောเนาะ Leo Fighter ဗျာ Ma 31 မှာအဲ့လို Leo Fighter ရောကစားတတ်တဲ့ကစားသမားတွေအကုန်လုံးဟိုတယ်မှာမဲထားပြီးပါတယ်เนาะကျွန်တော်ကိုမင်းကနေ National ခြေသားမခွဲပါဘူးဗျာကျွန်တော်တို့ကအဲ့ Leo ရောတင်တတ်တယ် Fighter လည်းကန်တတ်တယ်ဆိုရင်ဟိုတယ်အကောင်းသားမှာကျင်ကားလုံးမှာတဲထားเนาะ9ရက်လောက်ရှိတာပေါ့ရှင်းပြပါဗောရှင်းပြပါတယ်ဘာပြောဖုန်းတစ်လုံးသာမရှိပါဘူးဖုန်းတစ်လုံးအမျက်သာမရှိပါဘူးမတ်3 1မှာကျေတပိုင်းစာပြေပြန်ရတယ်နော်3 1မှာဟေးနေပြီ1 3 1 3ပါမတ်1 3ပါတချို့ national ဆရာကြီးတွေဆဲခံရတယ်ဆိုတာဘာကြောင့်ဆဲခံရလဲဆိုတာကိုကိုပြန်စဉ်းစားပါเนาะကျွန်တော်ဆဲနေမှာအားကြောင့်လဲဆိုတော့ကျွန်တော်နဲ့ပတ်သက်ပြီးပါမှဝေမဟောင်ညာနဲ့မင်းတို့လေးသားနေတဲ့လူတွေအစဲမခံခြင်းမင်းတို့လေးသားနေတဲ့လူတွေကိုပြောတာ3 1မှာဘလို့နေထိုင်ရတယ်ဘလို့လောက်ရတယ်3 1မှာသူများမကောင်းကြောင်းချင်းရင်လိုက်ပေးတာတို့ comment ဝင်ရေးတာတို့အဲ့ဒါပါလေလူကြီးသူကောင်းဆန်တယ်လားဘိုးမလာလေအဲ normal ကနေငါပြေမို့ဆွေချလုံးကကြာရင်ဆွေချလုံးကနေကြာပြီမက1 3ပါမက1 3ပါဟာခွန်းလုံးပေးခွန်းလုံးပေးကနေဆဲတာဘာမှမဖြစ်ဘူးဟုတ်လားပြည်อ่ะอืมကျွန်တော်အားပါပြည်လေးကြာပါမယ်အဲကြတော့ဘာကြောင့်ဆဲလဲဆိုတော့မင်းတို့ကောင်းနေကိုကိုကိုကျိုးသားတည်အောင်ကျိုးသားမတည်ရင်မင်းတို့ရာဟုကြောင့်ဆရာတော်ဒီမှာသွားမယ်ဘောင်းဝိုင်းဗျာနော်ကျိုးသားပါဗျာဘောင်းဝိုင်းဗျာနော်2 3ပါကြနော်2 3ပြောလက်ခုပ်ကြည့်ပါကံမလို့နိုင်နေချင်းပါတယ်နော်ကျွန်တော်တို့လည်းပိတ်ဆံပြတ်သွားပြီကမနေ့ကကလပ်သွားတာဆိုတော့ကံမလို့ပဲနိုင်နေချင်းတယ်ဒီဘက်ကိုပြတ်သွားပြီပိတ်ဆံပြတ်သွားတော့ကျောင်းဆရာကိုလည်းမြန်မာပြည်ကိုမြန်မာပြန်လာသေးချင်းပြီနော်သူရှင်းတနေ့450အตาလေးရတယ်ကောင်းတယ်ကွာရီတူပါမတ်ရီတူပါကိုရဲ့နော်ကိုမင်းကိုရအောင်မသားနော်ဟိုးမှာအပေါ်မှာသွားနေတဲ့အုပ်ကုန်ကိုမင်းကကိုမင်းကြောက်ဝဲဟုတ်ကဲ့မင်္ဂလာပါတည့်ရစေတဲ့ကိုပါအဲ့ဒါကျွန်တော်အเจ้าနဲ့ပတ်သက်ပြီးလိုက်ပေးတာတို့ထောက်ခံအားပေးတဲ့မင်းတို့သူတော်ကောင်းလို့ထင်ထားတဲ့ကောင်းနေတယ်ဆိုရင်လေလူပုတ်ကိုမပြောနဲ့နော်လူပုတ်ကိုမပြောနဲ့မင်းတကြားတော်ကဆဲနေဦးမှာအဲ့ကြမင်းတို့ကိုးကွယ်နေတဲ့မင်းတို့ယုံကြည်နေတဲ့ကောင်းနေမင်းတို့လေးစားနေတဲ့ကောင်းနေကိုပြောပြလိုက်ကိုမင်းအကြောင်းပို့တယ်ဘာမှမရေးပါနဲ့ဆရာဆရာတို့ကြည့်ရင်တပည့်တို့ကမခံနိုင်လို့ပါအမတ်အော်ဝေးပါအမတ်အော်ဝေးပါအမတ်ကကျွန်တော်တို့ကအစစ်မြင့်နဲ့စာတန်းထိုးထားတာနော်စာတန်းထိုးထားတာကြံနေလိုက်တယ်လို့မဟုတ်ဘူးရွှေချင်းလုံးကစာတန်းထိုးပြီးတော့လွင်နေမတ်3 2ပါနော်ဒီ2ဖြစ်သွားပြီနော်အဲ့ရငမင်းကဘာကြောင့်ဆဲလဲအိုက်ကျော်ချင်းလောကကိုတကယ်နင့်လာခံလုပ်နေတယ်เสียอายุเซ้နေပါလားဆိုတော့မောတွေမင်းတို့တေချာနားထောင်เนาะမင်းတို့ပထွေးတွေကဘာတွေလုပ်နေလဲသိလားမကော3 2 3ပါလေเนาะဒီများသာသမီပုံတွေကိုမင်းတို့ပေါက်ပြရတွေလုပ်တယ်အဲ့လိုလူမျိုးတွေကိုအားပေးနေတယ်မင်းတို့ nation ရဲ့လောကတချို့ဆရာကြီးတွေပြောတာ nation ရဲ့ရန်ချစ်တဲ့လူတွေပြောတာเนาะအပွဲချုပ်ကိုထိခိုက်တာလည်းမဟုတ်ဘူးငါဘယ်သူကိုပြောနေလဲဆိုတာချီးစားတဲ့ကောင်တွေမသိဘူးချမင်းစားတဲ့ကောင်တွေသိတယ်မတ်3 2ပါအဲ့ကငါအเจ้าနဲ့ပတ်သက်ပြီးဘာတင်နေမင်းတို့လိုက်မလေးနဲ့ဘာမလုံးနဲ့မဟုတ်ဒီချိန်ပြောထားမှရမှာဒီကောင်တွေကဟိုရန်တိုက်တာလေဒါငမင်းက nation ရဲ့လူတွေကိုဆဲနေတာဘာဖြစ်တယ်ညာလေ nation ရဲ့လူတွေဆဲတာမဟုတ်ဘူးငါအเจ้าပို့တင်ရင်မင်းတို့လိုက်ပေးတာတို့ comment ဝင်ရေးတာတို့မင်းတို့ပထွေးတွေကကောင်းတာလုံးတာမဟုတ်မကောင်းတာတွေလုံးတာအဲ့ဒါကိုထောက်ခံနေမင်းတို့ကိုမင်းတို့မကော2 3ပါအားလုံးရမယ်နော်မတိတဲ့မကတော့မင်းတို့ဆရာတင်နေတဲ့ကောင်တွေရှယ်လေးတွေပြီးရအောင်နော်ဘုံတော့မရှိတဲ့ကောင်တွေပဲမင်းတို့ဆရာလုပ်လို့ရမှာရှင်းလောက်ကမှဆရာလုပ်လို့မရဘူးကဲကိုမရဘိနာပြောနေရပြန်နော်ရှင်းနေအောင်ရေမင်္ဂလာပါမင်္ဂလာပါကျွန်တော်ဆဲနေပြောပြီနော် National လောကလူတွေဘယ်သူတွေကိုဆဲလဲဆိုတာပြောပြီ National ကိုချစ်တဲ့လူတွေဘယ်သူဘယ်ကောင်တွေကိုဆဲလဲဆိုတာသိမှာပါကျွန်တော်အကြောင်းရေးလို့ရလိုက်ပေးတဲ့ကောင်တွေ comment ဝင်ရေးတဲ့ကောင်တွေအလုံးမသားတွေအဲ့ကောင်တွေကိုဆဲတာပြေးလူအောင်မရှိရလို့ဆဲဆဲခံရတဲ့ကောင်တွေမြင်နေရင်လာခဲ့30ကိုဥပြောင်းရှိတယ်ဥပြောင်းပြဿနာဖြစ်တဲ့ပြဿနာအကုန်လုံးဖြေရှင်းပေးမိတယ်နော်မဟုတ်လေသားအမှန်တရားကိုပြောပြလေမတ်3 2ပါ3 2ပါနော်ရောကိုကိုနိုင်ရေပြောခြင်းရွှေလိုက်လွင့်ပြောပါချင်းမွေးရတာအယုံမဲ့အဲ့ဒါမင်းတို့တခြားလိုက်သွားကြည့်လေဒီလိုက်လွင့်လို့ရအောင်ငါဖုံးထောင်ပေးတာငါဖုံးအခုချိန်အလုံးလုံးရင်ဒီချင်းမွေးကိုလုံးလုံးရင်300လောက်ရတယ်ငါမလုံခဲနဲ့ရွှေချင်းလုံးကိုဖုံးထောင်ပေးတာဘယ်လိုလဲမကော2 3ပါရပြန်နော်အဲတွန်းတွန်းရေ
အားဘာတွေလိန်လို့လဲမင်းမေကိုမရင်းချင်းပြီးတော့မယူလို့လိန်တာဟုတ်လားအားလုံးမသားတွေကိုယ်အတန်လေးတိုးပြီးရောက်ကြည့်လိုက်ပါဗျာဒီကတော့ဟိုဘာလဲနော်ထောင်းတာ3 2ပါဒီနေ့အမျိုးကြီးကျွန်တော်ပွဲမြေပြေမတွဲတာဘူးပြေမတွဲတာဘူးလာရဲဆွေးနွေးခြင်းကောင်းနေလာရဲမင်းတို့အိုက်ကတူဘာလုပ်လို့မှန်းနေဆိုရဲတော့နေညတော့အကွက်ကိုတိတိလိုက်လို့ဟမ်ချင်းမွေးချင်းမွေးနဲ့မှမဆိုင်တဲ့စကားပြောခဲ့ဥပြောင်းချင်းမွေးနဲ့မှဘေးကြီးတွေလည်းမလုပ်ခိုင်းနဲ့ဘေးကြီးတွေလောက်တာလဲကျွန်တော်တို့ချင်းခိုင်းရအာယုံနောက်တယ်လေအင်းလေဘေးကြီးတွေလည်းမလုပ်ခိုင်းနဲ့လေကျွန်တော်တို့လည်းအာယုံနောက်တယ်ချင်းခတ်တဲ့လူတွေအဲ့ဒါကိုပြောတာချင်းခဲ့တော့ဟိုလမ်းမှာ training လုပ်နေတယ်ကနေဟင်ပြေခွတ်သွားလိုက်ကျွန်တော်အမတ်ဟောလာရတယ်ငါကြီးတွေပြင်မှန်းနေပဲကိုကြီးကစေနာနဲ့ဟောပြီးတာသူဖို့ရှိတာပြန်နော်ဟုတ်ပါဟုတ်ပါရှူချမ်းတစ်တောင်းပန်းချပေးမယ်အာမချောင်းနေနဲ့ဟုတ်လေဟာဘောဒီဘောဒီဘောဒီ why ရန်ကုန်လာရင်ပြောနော်ကျွန်တော်ဒီကုန်းတို့ဝယ်ထားတာ3,000ဟိုပါလောက်ထားတယ်ရေကူးကံပါတယ်ပန်းချံပါတယ်ပြီးရင်ကောင်းပါလေးဘေးမှာ2ယောက်တိပါတယ်ဘောဒီတည်တယ်ဘောဒီဒီထဲမှာချွေးချင်းလုံးမှဝင်ရေးချွေးချင်းလုံးမှာအေးစေးပဲချွေးချင်းလုံးမှာနေရှင်တွေအရန်ချစ်တဲ့လူတွေကိုစဲရနေကျွန်တော်ပြောထားတဲ့လူတွေလေကျွန်တော်မကောင်းကြောင်ကျွန်တော်လုပ်ပွဲကစားတာကိုအပေါ်ကတင်ရင်အောက်ကနေဖင်ဝင်ရားနေတယ်လိုက်ပေးနေတယ်ကောင်းနေစဲရနေအဲမလာကြပါဘူးဟိုးမကော2 4ပါဗျာနော်4ပါဗျာနော်တိုင်းရောက်ပါဗျာနော်ဒီမှာနေတယ်လီနေတယ်ဟောအန်တိုနိုနှစ်သိန်းလေးကွာတဲ့ဟောမင်းကတအားလေတာပဲဟုတ်လားအချိန်မင်းပို့တင်လိုက်လို့ပို့တင်လိုက်အဲ့မှာဟိုကောင်းနေဂွေးစီးမပါတဲ့ကလူမှပို့တင်လိုက်အဲ့မှာအုံတော့မရှိတဲ့ကောင်းနေကွာလုံးလိုက်မှာမဟုတ်ပြခက်လူပြောရေကျွန်တော်တို့မကောင်းကြောင်းတွေကိုရေးနေတာကိုအားပေးအမြောက်ပြုနေတဲ့နေရှင်တွေကိုအရန်ချစ်ပါတယ်ဆိုတဲ့လူတွေကိုကျွန်တော်ဆဲနေတယ်ကျွန်တော်လုပ်ပွဲကစားတယ်ပြီးတော့ကျွန်တော်ကမှလည်းပါဘူးပြတော့မတွေ့ဘူးပြတော့ဝင်ပြီးတော့လိုက်ပြီးတယ်အဲ့ဆရာကြီးတွေကိုတစ်ဆွေလုံးတစ်မျိုးလုံးတွေကိုမိန်းမတွေရှင်အကုန်လုံးမရင်းချင်းပြတ်ပြင်းအဲ့ကောင်တွေပြောပြီနော်ပြောပြီမင်းတို့ကော်တင်ပြောလာမကတော့4 2ပါအသားကြီးကပိုင်မဆော့တာလေပွဲကဆက်ပြီးပြပွဲဆက်ပြီးပိုင်မဆော့တာဟိုဟာလို့တာအကုန်လုံးကအုံတော့ရှိတယ်လူကြီးပေါ့နော်ပိုင်မဆက်တာတသားကြီးမဟုတ်ပါဘူးနော်ကွန်ကြော်သူတယောက်ပဲရှိတယ်ချင်းတော်ကပိုင်မဆက်တာကျောင်းကျန်တဲ့ကိုကသူအပိုင်ဆက်တာလေနိုင်သွားတယ်ဘုံဆိုင်တော်မြောက်တော်ကမှပြောင်းတော့တယ်ဟုတ်ပါကျွန်တော်ကရွှေချင်းလုံးလွှဲနေမှာမဟုတ်တော့ကျွန်တော်ထွန်းလုံးပေးရနေဆဲနေရွှေချင်းလုံးပေးရနေမဆဲဘူးနော်ကျွန်တော်ပြန်နေစဲနေတာ तू တဟိုးလိုက်တာလေအေး तू ကပိတ်ထားတာဟုတ်တာပဲဟုတ်တာပိတ်နေတော့တော့ကိုမင်းပြန်ပြောရအောင်ကိုမင်းပြန်တော့ရတယ်ရတယ်ဟာရပြောပြီလေပောက်ပြရတယ်ရတယ်ဟုတ်ပြီဒီပိတ်ကြတာတော့လို့ဟိုးမပိတ်ရွာလေးပါဘာမဟုတ်ဘူးဒီလေထပ်ပြီးရောကိုနိုဘာဝယ်ပြီးသွားပြီလို့အဲ့ဒါမင်းအာဖီဆာစော်လေးဝယ်လားကြောက်နေတာကြောက်သူပြန်မလာဘူးရောင်းရောင်းလာတိလေဘယ်တော့ဟိုရောင်းရောင်းလာလာရောင်းရောင်းကျွန်တော်ဝယ်ထားတဲ့ကွန်ဒိုမှာလာတဲလေ1 2 3 4 5 6ကင်မရာစောင်းနေတယ်မစောင်းမအောင်ကြာနော်အခုတော့မျက်လုံးတွေစောင်းနေလို့ပြန်ပြောမှစီတော်ရင်မြောက်မပေးနဲ့ပြောစရာရှိပြောမှမင်းတို့မြောက်ပေးလို့ပြောနေမှာမဟုတ်ဘူးနော်သူများမြောက်ပေးတိုင်းသူများမြောက်ပေးတိုင်းကြာရအောင်ငါဥပြောင်းမဟုတ်ဘူးနော်ဥပြောင်းလို့အုံတော့မရှိတယ်လို့မဟုတ်ဘူး။ဥပြောင်းရောအားနာမဲ့တဲ့တဲ့ပြောနေ။ဥပြောင်းဆိုတာကျွန်တော်မန္တလေးကဥပြောင်းပြောတာ။ဥပြောင်းလဲ။ဥပြောင်းလဲလကားလဲမတန်းလို့လွတ်တာ။ဥပြောင်းဥပြောင်းပြောင်းပြီးရ။အဲ့တော့ငါခင်းတဲ့ဥပြောင်းအားတာလေဥပြောင်းပြောလားအားပေးရ။ဥပြောင်းမကြောက်နေတာကိုပဲ။မကတော့ fight 2ပါ။ဥပြောင်းဟိုဟိုကထိခိုက်တဲ့တကယ်လုံးအခုမှမပါဘူးလေ။ဟိုကဥပြောင်းမြောက်ပြီးလို့ဒါပြောပြတယ်ဆိုတာလေ။ကောင်းတာကွာ။မ2 5ပါ။မဆောင်ဘူးဗျပိုက်လည်းမဆောင်ဘူးเนาะကျွန်တော်တို့မတူဖိုက်ပါဟုတ်တယ်ဇော်သေးရေမင်းတို့ကောင်နေလာပြန်ပြီကွာဒီကောင်နေ39ပြေးရမင်းတို့ဇော်သေးအကောင့်ကိုတားထားတယ်ဘန်းနေမယ်ဝင်ရေးတယ်မင်းတို့ဝင်ရေးငါဘန်းနေတော့3 5ဖြတ်သွားပြီเนาะ3 5ဖြစ်သွားပြီเนาะအမှ3 5ဖြစ်သွားပြီเนาะဟိုမေးပေါက်ကရရှောက်မဖမ်းနဲ့တော့မပပောက်ရမပန်းလို့ကဘန်းဆိုတဲ့ဇေလုံးလေးပဲငါနှိပ်တာလေကြံထဲကဘန်းလို့မှမရဘူး။ကြံပောက်ရဘန်းလို့မှမရဘူး။ညာ။ဟေး။နာရီနာကလေး
53 ma 53 ba 53 ba 53 ba ku saung ni ma saung maung ya min no saung la aya ya โอ้ลุงไม่เอาดิไยต์ตะไยต์ตะเลยดาไยต์ไยต์ไม่โดนเลยอ่ะไยต์ตะตัวดาหลุดตะหมู่ดิบาดิวะ35บาไยต์ตะ35บาเออบาลีบ่อยู่ล่ะเลยสวยเนาะ35บาเนาะดิไปมาดูมาซะบาเออบ่เซ่บาเลยเนาะโดดะเต็นเนี่ยกูเต็นบ่าวไม่มายามเนาะดาอิจิกันมันปาเลยโดดะเต็นเนี่ยอ่าดิไยต์ตะสวยดาโดดะสึกกะลงมา 53ပါမကဖိုက်53ပါရအောင်သူနေဒိုင်ဘက်ကနေနေတယ်ဒါကတင်းလုံးမှမရဘူးဖိုက်ကဒိုင်ဘက်ကနေဟမ်ဟိုသူ့အနေထားကိုနေတယ်နော်ရကြည့်နေအောင်နေဟုတ်ကဲ့ပါဆောင်းလို့ပဲကြည့်ပေးပါနော် 53ပါရှယ်ပေးကြပါဦးနဲ့ရွှေချင်းလုံးချက်ပေါက်မရှယ်ခိုင်းနဲ့နော်ဘယ်သူကရှယ်ပေးမှလဲဒါတော့ဆဲနေတာဆာဗစ်ချင်းမော 53ပါ 53ပါမကတော့ 53ပါနော်သူကပြောက်နေရဲ့ပြောက်နေပြန်ရှာပါဘောနော်ဟုတ်ကြနတ်သားကြီးအိုက်ကောင်တွေဖွဲ့ကောင်းနေမရှိဘူးအိုက်ကောင်တွေဖွဲ့ဘာလို့လို့မှန်းနေဆိုပြောလိုက်ပေးတဲ့ငါလုံးမသားတွေရဲ့ ไอ้กองนี่เซ้นะเนาะมาก็35ไปแล้วเนาะ35บาบาจี้ลูกบ่ตั้วละเซ้นเนี่ยมาเจ้าไปบ่เลยเนาะเออเฮ้ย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 เ
ကျွန်တော်ဘာကြောင့်ဆဲသူတို့မှဖျက်ညက်ကလှုပ်ချင်ရလို့လှုပ်ကလေးစီဒါပေမလို့ငမင်းကနေရှင်နေရလူတွေကိုဆဲနေတယ်လို့ဖုံးဆက်လာရဲ့နော်အဲ့လိုကျွန်တော်ရှင်းပေးမယ်ကျွန်တော်ဘာကြောင့်ဆဲနေလဲဆိုတာသိတယ်လူသိတယ်ဖျက်ညက်ကတွေယုံပြီးတော့မင်းတို့သူများချီးကျွေးရင်စားမှာကျွန်တော်အဲ့နံကိုပညာရှိနည်းနဲ့ခေါ်တာဟုတ်တယ်အဲ့ဒါကိုမင်းသွားလိုက်တော့တိုက်ပါတော့ကျွန်တော်ပေါ်ပေးမယ်ပါ53ပါဟိုကရွှေချင်းလုံးကပြောလားရွှေချင်းလုံးဖုန်းဆက်ပြောလားတယောက်ကတ်လောက်လိုက်ပါလားဆိုရင်မကောင်းဘူးမင်းမော်နဲ့တော့အင်းမင်းခေါ်နေတာမကော35ပါရဲ့ဗျ35ပါကဲတော့နားတော့ AY ရယ်နော်ဒီပါလေ53ပါเนาะโอเคတန်းအောင်ခေါ်လိုက်ပါเนาะ53ပါ53ပါပါရုံကူတပ်ပြောင်းနေရေเนาะဟုတ်ကဲပါဗျာเนาะသူဘုကုန်းမှာလာမလို့ဗျာဘုကုန်းမှာလာမန္တလေးမှာလာမလို့ဒီတော့ရက်ထိုင်ပြီးတော့လာပါဗျာဟုတ်ကဲ့ပါကျွန်တော်ပြီးမှပြန်ဖြေလိုက်မယ်ပေါ့နော်ရာယူပါလေလေเฮ้ยတော်တော်ဆိုးလာပါတော့35ပါလေပြတော့ကြိုးကြည့်ရတော့ပဲเฮ้ยမာလီဖုံးဆက်ပြီးတော့ကိုလေးလာမလုပ်ပါတော့ကွာတသိမ်းပြီမတိုင်းမိမယ်မတိုင်းကဘာလို့လဲမဇူဘောပါအော်ဘယ်နည်းရဲတောက်စီရမလို့တပည့်စီက9000တယောက်9000လိုက်ခွဲနေဘူးမိထိုင်နေပါမင်းပုံးဆက်လိုက်လေဘသူ့စားမှာဘသူ့စားလိုက်မဖိုက်3ပါဆရာကွန်မင်းပေးပဲပါတဲ့မင်းပုံးဆက်လေဟိုကတက်ဆောင်အောင်လေးကိုလောက်ခိုင်းလိုက်ပါခဏလေးပဲခဏလေးပြမလို့ခဏလေးပဲမျိုးနေကျွန်တော်ခေါ်ပြီးမယ်ဦးမထိုင်လိုက်
မစစ်3ဖြစ်သွားပြီဗျာနော်ဒီဘုံကန်သွားတယ်ဗျာနော်ဟုတ်ကဲ့ပါကိုကြီးမစစ်3ပါဘုံဒီရားလေးဟမ်นี่ซื้อชิ้นลงไปจี้ไปแล้วก็ไม่เลยเปลี่ยนไปแล้วจ้ะอาหมอไม่ใช่แล้วปิ๊บๆพ้นไปจ้ะจ้ะซื้อชิ้นลงไม่ก้องกูจ้ะกูจะว่าเสียจ้ะจ้ะลูกปิ๊บอ่ะจ้ะจ้ะไปดิมาก็3 10บาทเลยเปียเนาะทําล่ะต้องเอาเลยนะโอ้โหปุ๊ดเลยมาก็ซิด3บาทซิด3บาทมาละกูไม่อ่ะถ่ายแล้วถ่าย3บาทซิด3บาทโอเคป่ะคุณเจ้าเงินเลยมาก็3 10บาท3 10บาทมาก็3 10บาทဟုတ်တယ်ဗျကိုထင်မစစ်3ပါစစ်3ပါအဲ့ဒါမမ်ရှိဘူးမလေးနဲ့ပြန်ပြီးမိမရောင်းလာပါဟိုမထရီစပါ3စပါဟုတ်တော့ချာနေပြီအောင်ဟောဒီတော့ပြလာရတယ်ဒီဘက်လိုက်လို့မရဒီဘက်လိုက်လို့မရကိုမင်းကဥပြောက်ဖားတောင်လိုက်လို့မရတာဒီဘက်ကိုမဟုတ်နှိပ်ပြီလားကိုတဲ့တကြီးပါကြီးဟုတ်လားလိုက်လို့ပါကိုမင်းကဒီဘက်ဒီလိုဒီလိုရတယ်မလဲမလဲကိုမင်းကဥပြောက်ကိုဖားပြီးနှိပ်ပြီးနေပါတယ်ထပ်လာပြီမကြီးပါဥပြောင်းနေပြီကိုမင်းသူပြောတော့မှဆိုခွန်းလို့ပါဟုတ်လားဥပြောင်းပြောမှဆိုချွန်းလို့လားဒါပိုက်မြ5ပိ5ပါဟုတ်ကဲ့၄သိန်းဝင်းမင်္ဂလာပါဟုတ်ပါတယ်ဘုန်းကြီးဟေးတစ်ကြီးရလားပါပါတော့ကျန်စက်ပြေးရပါစစ်3ပါစစ်3ပါပါဗျာเนาะแกไซส์ก็เลยกันเยอะเลยเปียเนาะยายวายายวาเอ้ยมาก็3 10บาทเลยเนาะ3 10บาท3 10บาทโอเคมาก็3 10บาทยายวาเอ้ยကြရတယ်နော်ဖိုးစစ်ပါမင်္ဂလာဖိုးစစ်ဖြစ်သွားပြီဗျနော်ဖိုးစစ်ပါဖိုးစစ်ပါဟုတ်ကဲ့မင်္ဂလာပါအခုတော့ဘလော့သွားတယ်လူပြန်ဖြေပြထားပါပြီဗျာဟုတ်ဘလော့သွားတယ်ဟိုနေရနားလားနားဦးကြောက်ပဲပြန်လာလို့ဟုတ်ပါဘူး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 ဟုတ်ပါ
7 4 ဖြစ်သွားပြီနော်ပါပဲတလုံးပေါက်သွားတယ်ဗျ4ပါအမက7 4ပါဗျာနော်တိုင်းရဲ့ပါပဲတလုံးပေါက်ပြီးတော့ပေါက်သွားတယ်ဗျာနော်ไอ้โกเนี่ยควินเชนได้เปียเนาะကြာလားသင်ပြီလားโอเคအားပေးပါကောမဒီမမရေးဆိုင်ဟုတ်ပါဘာလို့အဲ့ပိုးချင်းသွားတာပါဘာလို့အဲ့ပိုးอ่ะဗျာเนาะကြီးရွှေကမားတယ်ဥပ္ပါဒီကနေရွှေကမားတယ်ပြန်အောင်ပါလေအားရှိရဗျာเนาะမကူအိပ်ပါအိပ်ပါအိပ်ပါမကူအိပ်ပါအိပ်ပါမကူအိပ်ပါကင်မရာကောင်းတော့ဘူးဒီဘောမှာဘုံကြီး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 ဒီတိုင်းနဲ့နာတော့ဘေးရမင်းဖုန်းကနော်မအိတ်ဖိုးပါဖိုးပါဗျာနော်ဒီစီနေရတာလည်းဗျာကိုမွေးကပြန်ရောက်လာတယ်ကွာဟမ်မကောင်းတာကျွန်တော်မကောင်းဘူးပြူတာပါဟေးကိုမထိုင်ပါတဲ့နော်ကိုကလိုက်သမားကြီးอ่ะမဖို့အိပ်ပါ။အိုးအေးဖိုးအိပ်ပါ။အိပ်ပါ။ဒါပေမဲ့ကင်မရာကောင်းတဲ့ပုံပဲ။နော်။ကင်မရာကောင်းတဲ့ပုံ။ဘုန်းဘုန်း။ဒါရောက်ရောက်ရောက်ကောင်းရောက်။အမေထိုင်ပါတဲ့။ကောင်းလားမဟုတ်ဘူး။ကောင်းပါလား။မနာဘူးမနာဘူး။ဒါကသူချိန်လာတာ။အိပ်ဖိုးပါ။မအိပ်ဖိုးပါ။ကင်မရာမဟုတ်ရတော့တုံးနေတယ်။အာယူပါ။လေးမထမ်းလို့လား။အာယူပါ။ဟုတ်ရဲ့။ဟမ်။ဟေး။ဒါမှမဟုတ်55ပဲရှိရနော်။ရရရ၊ဒါပေါ်နှစ်ခု။နိုင်ဖို့ဖြစ်သွားပြီဗျာ။အဲ့တော့နိုင်ဖို့ဖြစ်သွားပြီဗျာနော်။ဟောပါ။တော့ဒီကလေးတွေလည်းနည်းနည်းလေးနှိမ့်နေဗျာနော်။ပိုက်9 8လောက်မှအဆင်ပြေ။စားကြတာပေါ့ဆားရပါတော့ဒါတော့လည်းကိုးနာဝင်ကြတာကျွန်တော်ဝင်စားကြတော့မှခိုင်းကြတယ်ကြီးကြီးတော့မရှိဘူးနော်ဟုတ်ပါဘူးဟောဦးလေးမိကြီးပါမိကြီးပဲကြီးကြီးပဲကြီးရမ်းပြောင်းမကိုင်းတော့ဘူးကွာရမ်းပြောင်း55ကျမကိုင်းတော့ဘူးကွာဘုကမစိနေတယ်ကျွန်တော်တော့အလုံးကြီးရရအောင်ဟောဘောတော်ရမ်းပါနေမနာနိုင်ပေါင်းလို့ပါဗျာနော်มา9ปูป่ะเดเนเบอูมาไลฟ์อยู่นะไลฟ์อยู่โอ9มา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 ส่งมาแล้วอ่ะโหป่วยส่งปูแล้วเนี่ยเดี๋ยวลูกก็เตียวเลยไปไปไปเอาไปเดี๋ยวเอาไปเดี๋ยวเอาไปโอเคมังกรวาเอมา59ขึ้นไปกันเนาะดิซาบิตลงปาวาอยู่อ่ะ59มา59มาဝေးလေဗျာနော်စစ်နိုင်ဖြစ်သွားပြီဗျာနော်အဲကြီးတော့တမတ်ချင်းပြန်ကတ်လာခဲ့ပြီနော်မကောစစ်နိုင်ပါဗျာအမေ
မကစင်နိုင်ပါယာယူပါဒေစင်နိုင်ပါ790 9ဖြစ်သွားပြီနော်ကွာတော့လေဗျာနော်ကျွန်တော်တို့ဘာလို့နမဒီသုံးမှတ်တော့နမပဲกว่าတော့ดิมันก็တော့นมပဲตาอยู่ก็ตาอยู่ก็တော့อยู่ก็တော့เฮ้ยแค่นั้นเองก็ขี้เลยเนาะมันก็79ครับเฮ้ย89ครับ89ขึ้นไปแล้วเนาะ CS ซาบิดิดาวช็อตป่องนี่เกมเนาะซาบิดิ3ลงสไลด์ป่องได้แล้วเนาะ4ลงสไลด์ป่องได้4ลงสไลด์กับ CS ซาบิดิป่องลาอยู่อ่ะเนาะมันก็တော့89ครับโอเคพ้นน่ะดิဖုန်းပေးခိုင်းလားလို့ဖုန်းပေးခိုင်းလားလို့ဘောဘောပေးလိုက်ရဲ့ဘယ်တော့ဖုန်းပေးခိုင်းလားဟုတ်ကဲ့ပါအားပေးပါထားတော့ဖက်ပြီးရပ်ချစ်မယ်ဆိုတဲ့နာမည်ကြီးနဲ့အကူကြီးနော်8 9 8 9 8 9 8 9มาไอ้นายมาเจอนี่ด้วยเนี่ยเนาะเฮ้ยซาเป้าบีบีมาถูกว่ามาติดเนาะซาเป้าเชิง98ป่ะเนาะไปก็တော့มัดตะมัดตาดีนะเนาะเออแล้วไม่ติดเลยเออบ่อยากบ่เอาบ่ฉีดได้อูยเนาะเออบ่อยากบ่อยากเตมอมาใส่ไหนบ่อ๋อเนี่ยบ่เนาะตะตาอีซาเป้ตะลงปอกตัวแกเลยบ่เนาะเนาะพอเต็มวายอีบ่เนาะตะคาแล้วมากอด้านไอ้บ่าเออชิ้นหมดซ้ายนี่ก็ได้ครับถ้าจะไล่เลยอ๋อโอเคนี่ใส่ไปก็ได้ครับไม่ต้องจับมางาเดียวเดี๋ยวอเป็นแตกนี่จ้ะมันก็ได้งาซิงงาตัดไปอ๋อนี่มาก็ด้านไอ้บ่าเปียเนาะပတ်ပြင်းနေတဲ့ကူဖြိုးကူယာယူပါတန်းအိတ်ဖြစ်သွားရဲ့တန်းအိတ်ပါတန်းအိတ်ပါအိတ်တမမအိတ်တမဘယ်ရလဲဘယ်ရလဲဘောဖောက်တယ်ဘောဖောက်တယ်အာအာဖောက်တယ်မင်းဘုံငါးကြီးလုံးရတာနော်ဘောဖောက်နေတယ်မင်းဘာမဟုတ်ဘူးယာယူပါမကောတန်းအိတ်ပါအော်မနော်စင်မအိတ်တမ်းပါအဲ့ဒါနော်ဒါလူကိုယ်လေးတွေ့နေတာပဲအာယူပါဟေးဘာလဲဒီလိုလဲတန်းအိတ်ပါမကောတန်းအိတ်ပါအာယူပါဒီတော့ပေါ့ပါဟေးဟုတ်တယ်တုံးတော့တုံးတော့ဘုံရည်စေအာကတ်ကျုပ်ကအာစင်းကြီးပါဒီသွားတယ်နော်အနေပါ11 8ဖြစ်သွားပြီနော်မ11အိတ်ပါဟုတ်ကဲ့ပါ
ဆေးနိုင်နေတာဟာဒီနိုင်နေတကယ်နိုင်နေတယ်။ရာယူပါ။ကျော်ကုမေးတော့ဝင်ပြန်ပြရမှာ။ဟုတ်ကောင်လေးဝင်သွားတယ်။မင်္ဂလာပါကိုကိုဆိုင်မြေရကြပါပြီ။မအေး11မှာအေး11မှာ11မှာ။ကျွန်တော်ဆက်ဖို့ဝင်မှာဒီ။ဟုတ်ပါရော။ကိုဝင်မှာ။မမထားမှာ။ဟောမှာလေးပါ။မ11 8ပါ။အေး။မအေး11ပါ။11 8ပါ။ကဲတဒိုင်းစားပဲမ11 8ပါကဲအမတော့12 8ဖြစ်သွားပြီဗျာနော်မ12 8ပါကိုမေးရပြီကိုမေးအဲဒီမှာ8တွဲပါဟောဟိုအဲ့မှာငါးလုံးပေးလိုက်တာကိုလားကိုတည်းကယူလိုက်တော့ကိုတည်းပေးတယ်ရှူတောင်းရှူတောင်းလောင်းနေတော့ဘယ်လောက်လဲလောင်းနေတော့ပြတင်ရတဲ့ဖြစ်လားဘာမှလည်းကြားလို့မတော်တွဲအိပ်ပါလေဗျာနော်တွဲတော့ဒီမိုးလေးတက်ခွာလာရင်ဂျက်မတ်ထဲမလာဘူးဘာလဲတောင်းလိုက်ပြီပြီစင်းထိုးလို့မရပါဘူးဗျာနော်စားပဲစင်းထိုးမပါဘူးရေနော်အဲ့တွဲပါမအဲ့တွဲပါအဲ့တွဲပါရာယူပါအစီဟိုတာချက်ပေါ့ဟိုတာမင်းလာတော့၃လေးလို့ပြောနေထည့်ခဲ့တယ်ဒီကအဲ့ငါးတိတ်ဟောက်တယ်ငါးဆယ်လေးလို့ပြောတာ။ဒါမဟုတ်လေကိုမရှိတာမဟုတ်ဘူး။ကိုလည်းထားတတ်ဘူး။တုံးတော့ပေါ့။ဟောမှာရတဲ့အလုံးကောင်းတယ်မှာလား။နော်9 12ဖြစ်သွားပြီကနော်။လိုက်ရလိုက်ရ။နော်9 12ပါ။နေမကပဲ။နေပြောတော့ပေါ့။ဟောပါရတဲ့ကောင်ချက်။9 12ပါ။မင်းကအားမလာဘူးမေးခွေးလေးရအောင်မေးခွေးလေးချင်းဝင်ချင်းဝင်ချင်းလည်းမရဘူးဗျာမေးခွေးလေးချင်းမိုင်းနဲ့ချင်းမိုင်းနဲ့ပွဲတော့ပါဟောငါညီလေးစိတ်ချမ်းသာတယ်ပွဲဆိုကိုကြီးကိုကိုကြီးကငါညီလေးနဲ့ပဲဆွဲတာတော့တော့တော့လေးအနေနဲ့ဒီလိုပွဲကငါလေးကားဆွဲတယ်ဆွဲတယ်ဆိုင်းနေပွဲပါနိုင်ကြပါဆေးလေးလေးတိုက်ကြပါဦးမကောတွဲနိုင်ပါချီးခွင့်ရှိတယ်ဗျာအနေတုတ်တယ်ဟိုချိပိုင်းတယ်မင်းတို့ကောင်းပါလေဒီကောင်ကဝိုင်ပင်းလေးတစ်ချောက်တယ်ဟောချီးခွင့်ရှိတော့ဘာပြောလာချီးခွင့်ရှိတာကစားရပါဘုံမင်းရဲ့ချိပိုင်းနဲ့အောက်ပိုင်းအောက်ချီးခွင့်ရှိတာမကောဖုန်း9ဖြစ်သွားပြီဗျာနော်မကောဖုန်း9ပါရရရတည်းတော့ဘယ်စင်းပါ့စက်ပြောမသူကဟောင်းလုံးပါပြီဗျာနော်မပွိုင်9ဖြစ်သွားပြီဗျာနော်ควายไหนมาปาลาเฮียมา9ควายมา9ควายครับควายมาควาย9ควายมาครับควายมาโหน้อไล่เอ้ย
ကတော့ point တိုင်းမှာအကောင်ဆာအဲ့တော့အကောင်ကြီးမပါတော့ဘူးဘူးကြီးတော့ဘာလဲကတော့ game နော်ဘယ်လိုလဲနေပဲဘယ်သိသွားမလားဘာပဲချိန်ကောင်းလားစကြည့်မယ်ဗျာဟုတ်ပါဘူးကောင်းတော့9 point ပါ9 point ပါ9 point ပမင်းနဲ့သိမ်းပြီးလိုက်ပါတပီးဆုံးသွားပါပြီเนาะ59မှာ9မှာနဲ့ခိုင်းလို့နိုင်ရရှိသွားပြီเนาะ